ကိုဒါဒီတွေ့ဆုံမေးမြန်းကအစီအစဉ်တွေတင်ဆက်ကြရအောင်ပါနော်။ကောင်းပါပြီ။ရေစုံတော့ဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ခေါင်းဆောင်တို့ဖြစ်တဲ့ဦးဝင်းတင်နဲ့တွေ့ဆုံမေးမြန်းထားတာကိုတင်ဆက်အောင်မှညို့။ဟုတ်ကဲ့။ဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်အော့ဂတာဂျောင်းဆန်းစုကြည်ရဲ့ ဒီတမားဖြစ်နေတော့ဒီတော့နည်းနည်းဓာတ်ပြရွေးကောက်ဝယ်လို့တော့ဒီမက်ဆနာဒီရွေးကောက်ဝယ်ဝင်တဲ့ပုဂ္ဂိုလ်မက်ဆနာနည်းနည်းလေးမှာဆိုအတက်အနေနဲ့ကြည့်မယ်ဆိုရင်တော့ဘာမှဖြစ်လို့တဲ့အကြောင်းပို့ပေါ့သူတော့ခမဲတို့လေအားလုံးမြင်နေမှာပဲတွေ့ရမှာပဲဒါဒီမန္တလေးလူပိစာမျိုးကြီးဟလာတို့တော့တပီလုံးမှာဖြစ်နေတဲ့ကိစ္စမျိုးကြီးမှာလူတို့ရဲ့ဒီထောက်ခံမှုအားပေးမှုဝင်ရမှ
တုံ့ပြန်မှုဘက်ကကြည့်ရင်တော့အလွန်ကိုအားရပွဲကောင်းတယ်လို့ကျွန်တော်ပြောလို့ရပါတယ်။သို့တော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ယူကဝဲနီးကလာလေးနီးကလာလေးဒီသူ့ရဲ့သေယုတ်ကပေါ်လာလေးပေါ့ဗျာ။ယူမဆိုတော့ဇီးင်းနေအင်းနေမှားတာလေးဟဲ့လား။ဒေါ်စုတို့ခီးကြီးတို့အကြတဲ့ဆိုင်အောင်လှုပ်ထားလေးဟဲ့လား။အကန့်တတ်ဒီလှုပ်ထားလေးတချို့နေရာတွေဆိုလို့ရှိရင်ဒီနေပြည်တော်မှာဆိုလို့ရှိရင်ကျွန်တော်ဒီယူကဝဲဝင်မဲ့ကိုယ်စလေလောင်းနေရဲ့အဲတိုင်းဘူးဒီအရာဒီရိုက်ချိုးဖြစ်စီတာတို့ဘာလို့ဆိုတာတွေကရှိလာတဲ့ခါကျတော့ကျွန်တော်ထင်တယ်အဲ့ဒီလိုအစိုးရဘိုင်းကပေါ့လေလာတော့လေအာနာယအတိုင်းဝဲရဲ့တုံ့ပြန်မှုကတော့ဒီဟာတိအားရဘွယ်ကောင်းတယ်ဟလားအတက်ဖွယ်ကောင်းတယ်လို့ရှိတယ်လို့ကျွန်တော်မူဆဘူးလို့ပဲကျွန်တော်အဲ့လိုပဲပြောချင်ပါတယ်ဟုတ်ကဲ့ဒီခုအရှင်ပြိုင်တဲ့နေရာက48နေရာပေါ့နော်လွတ်တော်တခုလုံးမှရှိတယ်အမှတ်ရေးတွက်နေစားလို့ရှိရင်တော့တော်တော်ကိုနေပါတဲ့ရေးတွက်ပါလွတ်လပ်တရားမျှတတဲ့ရေကောက်ပွဲဖြစ်နိုင်တဲ့အနေအထားရောအားကောင်းပါသလားခင်ဗျပုံများပါသလားခင်ဗျကျွန်တော်ကတော့ဒီလိုပြောချင်တယ်ဗျာဒီအခုစောစောပြောတဲ့စကားပဲပြန်ကောက်ပြောရရင်တော့ဒီလူလူရဲ့တုံ့ပြန်မှုတော့ကြီးမားတဲ့အခါကျတော့တာမန်အဖြစ်ကြီးမယ်ဆိုရင်တော့ဟလာဒီလွတ်လပ်တဲ့တရားမျှတတဲ့ရွေးကောက်ပွဲတော့ဖြစ်အောင်လုပ်ပြရမယ်သဘောချနေတယ်လို့ကျွန်တော်အဲ့လိုပဲယူဆတယ်ဒါသူ့ရဲ့တောင်းဝင်အစိုးရရဲ့တောင်းဝင်ဘာဆိုတော့ပြည်သူလူထုကတခဲနဲ့ကြီးကိုလူလားနေတယ်လူလားတယ်ဆိုတော့ကျွန်တော်ကအန်ဒရီကိုလူလားတယ်ဆိုတာမျိုးကျွန်တော်မပြောချင်ပါဘူးကျွန်တော်ပြောချင်တာရွေးကောက်ပွဲတွေကိုလူလားနေတာနော်ရွေးကောက်ပွဲကနေတဆင့်အဲသူ့ရဲ့အဲဒီလွတ်လပ်ခွင့်နေဟလားသူ့ရဲ့ပြောခွင့်ဆိုခွင့်နေဟလားသူ့ရဲ့ကုစားပြုမှုတွေဟလားအဲသူတို့ရဲ့ဌာနသဘောထားတွေပေါ်ထုတ်ဖို့အတွက်အလားအလာတွေရှိတယ်ဟလားအခြေအနေတွေရှိတယ်ဆိုတာလူတို့ကသိတဲ့အခါကျတော့လူတို့ကဒီရုပ်ဘွေကြီးအပေါ်မှာတိတ်ပြီးတော့လူလာတဲ့စိတ်ဆန္ဒတွေပြင်းပြနေတယ်ဆိုတာဒါမြင်တွေ့နေရတာပဲကျန်တဲ့ဒီဒေါ်အောင်ဆန်းစုကြည် COE ခီးစဉ်တွေမှာရောကန့်သက်ချုပ်ချယ်မှုတွေရင်ဆိုင်ရတာမျိုးတွေရှိပါသေးသလားခင်ဗျသတော်မင်းကတော့ဘကူးမှာကျွန်တော်တို့ကြားလိုက်မိတာရှိပါတယ်ရှိတယ်ခင်ဗျကြီးနေလို့မဲ့လို့ပဲပြောရမှာပဲအဲဥမာဆိုတော့ဗျာအခုဒီနေ့ဒေါ်ဆန်းပြည်ကြီးမော်လမြိုင်ကိုထွက်သွားပါလေမော်လမြိုင်ထွက်သွားတဲ့ဟာဆိုမော်လမြိုင်မှာကျင်းပဖို့ဆိုလို့ရှိရင်ကျွန်တော်အစိုးရကနေကြိုးစားနေတဲ့ဟာကျွန်တော်ကတော့ပြီးနေကန်းနေပေါ့ဗျာရက်ဘလောက်ကြိုးရင်းလောက်ရမယ်ဆိုရင်ကြိုးရင်းနဲ့အဲရက်တတ်မှတ်ချက်အတိုင်းကျွန်တော်ကစီကန်းကြပဲကျွန်တော်ကလျှောက်ထားတာတို့အလားပြနိုင်တာတို့ကျွန်တော်လုပ်ပါတယ်အဲ့ကြားရရပဲအခုဆိုရင်မော်လမြိုင်ဆိုလို့ရှိရင်အဲမော်လမြိုင်မှာနေရာမရဘူးတော့မော်လမြိုင်နဲ့9မိုင်လောက်ဝေးတဲ့ဟိုဒီကြီးရွာတစ်ခုရဲ့အဲဘလုံးကစားကွင်းမှာလောက်ရမယ်လို့ကျွန်တော်ကြားတယ်ဒီလိုပဲအလားတူပဲနေရာပေါင်းများစွာမှာအကန့်အသတ်ကြီးအများကြီးရှိလာတယ်အဲ့တော့ဒါရီဟာတိတ်တော့ကောင်းတဲ့လက္ခဏာတွေမဟုတ်ဘူးသို့တော့မနေ့တုန်းကဒီရီကော့ဘွေကွန်ဖီဥထားဥတည်ရနေပြီးတော့အစိုးရဖွဲ့ဝင်ကြီးအဖွဲ့များနဲ့တွေ့တဲ့အခါမှာဝင်းထန်လာမြန်နဲ့တွေ့တဲ့အခါမှာဒီရွက်ောက်ပွဲကိုတရားမျှတပြီးတော့လွတ်လပ်တဲ့ရွက်ောက်ပွဲမဖြစ်မနေကျင်းပပြီးမယ်ဆိုပြီးတော့တိုင်းပြည်ပြည်လေးပေါ့ဗျာအမခံလိုက်တဲ့စကားမျိုးကျွန်တော်ကြားတဲ့အခါကျတော့ကျွန်တော်ကျေးဇူးလက်တင်နေဝင်းလက်သားလေအားလေးရတယ်နှမတော့အဲ့ဒီဂရီစကားတွေအတိုင်းပေါ့ဗျာအမခံချက်ဒီအတိုင်းပြေဝအောင်ဆောင်ရွက်ပြီးလိမ့်မယ်လို့လည်းကျွန်တော်တို့ပြောလင်းပါလေတိုက်လေတိုက်တုံးပါလေလို့အဲ့လိုပဲပြောချင်ပါတယ်ဟိုရှိုးနိုင်ငံတွေပေါ့လေအနောက်နိုင်ငံတွေထဲမှာမြန်မာနိုင်ငံမှာတိုးတက်မှုအစုံတရာတွေ့ရတယ်ဆိုပြီးတော့အရင်တုန်းကပိတ်ပင်ကန့်သက်ချက်တချို့ရှော့ပေးတာမျိုးတွေရှိပါတယ်ခင်ဗျာဟိုအမေရိကန်ပြည်တော်စုတော်မှာ
ပြောင်းလဲပြင်မယ်ဟလာပြုပြင်ပြင်မယ်ဆိုတော့အမခံချက်မျိုးမရှိဘူးအဲ့ဒီအမခံချက်များအတိုင်းအကောင့်ထဲဖော်မယ်ဆိုတော့ကျွန်တော်ထင်တယ်ဒီပိတ်ဆို့မှုတွေပါလို့ဆိုတာတွေကတော့ကျွန်တော်ထင်တယ်အဲရှိနေတဲ့နေပဲထင်ပါတယ်